quiero tener el traje. No, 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 ဒီမှာဘယ်နဲ့ကလောက်ရိုက်ပါလဲဒီမှာကတော့သူတို့ကိုဥစားဥပမာရာဒီတွေပြောကိုအရာဆိုတာကျွန်တော်တို့ဒီအကားပေါ်အဲတင်ငန်းကြီးကိုပေါ့နော်သူတို့ထုတ်ပြီးချုပ်နေတယ်အပြီးရင်အထုတ်ပြီးကားပေါ်တင်တယ်ပြီးရင်အဲ့တင်တဲ့ကားပေါ်ကိုအဲဘယ်ဘာတွေနည်းနည်းစစ်နေတယ်ပေါ့နော်အဲ့ဒီပုံစံနည်းနည်းဒီမှာလေးကလောက်တော့ကျွန်တော်ဒီကလောက်တော့ရိုက်ပါဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ခေါ့
Yeah.